အားလုံးပဲမင်္ဂလာပါ UK မှာရှိတဲ့Facebook နဲ့YouTube channel ကနေကြိုဆိုပါတယ်ဆိုတော့Tottenham Hotspur ကတော့ကိုသမားတယောက်ကိုခေါ်လိုက်ပြီအဲ့ကိုသမားကတော့ဒါ ကိုလီနီဆိုတဲ့ဒီကိုသမားကိုအတ္လန်တာကဒါနောက်ဆုံး၃ရာသီဇက်တိုက်တကယ်အရေးပါတယ်ကိုသမားဖြစ်တယ်ဒီနေ့ရာသီပြီးခဲ့တဲ့ရာသီအတွက်မှာလည်းပြိုင်ပွဲဆုံးမှာကလင်းရှစ်၁၃ပွဲရပြီးတော့အတ္လန်တာသင်းရဲ့ဆွမ်းဆောင်ရေးအကောင်းဆုံးကိုသမားဖြစ်တယ်ဂက်စပါရီနီရဲ့အရေးပါတယ်ကိုသမားဖြစ်ပြီးတော့အီတလီလေးစဉ်အသင်းအတွက်တပွဲဖမ်းဖူးတယ်၂၆နှစ်ရွယ်ရှိတဲ့ဒီကိုသမားဟာဒါ
်စပါတင်ကအိုက်ကိုသမားကိုရပြီးရာဒီကုံမှာအပိသက်ဝယ်ယူလို့ရမယ်ဒါယူရို15တန်းနဲ့သဘောတူညီမှုနဲ့ရတယ်ဆိုတော့ဒါထော့တန်အနေနဲ့ကိုသမားယူကိုလို့တဲ့နေရာမှာရေရှည်အစားထိုးနိုင်မဲ့သူဘာကြောင့်လဲဆိုတော့ယူကိုလို့တဲ့က34နဲ့35နဲ့ရှိတော့မယ်ဆိုတော့သူ့နေရာမှာရေရှည်အစားထိုးဖို့တဲ့စပါကကိုသမားတွေရှာတာကြာပြီးသူတို့မှာအရန်ကိုသမားဂျိုဟတ်ရှိပေမဲ့လေဂျိုဟတ်ကအမှန်တိုင်းပြောရင်သူ့ရဲ့အကောင်းဆုံးအခြေအနေကကျော်လွားသွားပြီဖြစ်တော့ထော့နံပါတ်ကဒီကိုသမားကိုဝယ်တာဒီကိုသမားကဒီလက်ရှိမှာအီတလီလူဝီစင်တူတပွဲကစားဖူးပေမဲ့ဒါရောဘတ်တိုမန်ချီနီကသူ့ကိုထားခဲ့တယ်။ဘာကြောင့်လဲဆိုတော့ဂျန်လူဂျီဒူနာရူမာရဲ့ပြီးတော့မှစီရီဂူနဲ့မဲရက်ဆိုတဲ့ကိုသမား၃ယောက်ကိုရွေးတယ်။ဒါပေမဲ့လည်းဒီကိုသမားဟာပြီးခဲ့တဲ့300ဒီစတိုင်အတ္လန်တာမှာလက်စွမ်းပြပြီးတော့နံပါတ်1နေရာရရှိခဲ့သူပါ။ဒါအတ္လန်တာရဲ့နောက်ဆုံး300ဒီမှာသူကအရေးပါသလိုအတ္လန်တာအသင်းကဒီသူ့ရဲ့အောင်မြင်မှုနောက်ဆုံး300ဒီမှာသူတို့ရဲ့စွမ်းဆောင်မှုမှာသူဟာအရေးပါခဲ့တယ်။ဒါကြောင့်လည်းပြီးခဲ့တဲ့ရာသီမှာကလင်းရှစ်13ချိန်ထိရတယ်။လက်ရှိမှာသူကဒီ2016တုန်းကအက်စတူဗီလာအသင်းမှာသူကစားခဲ့ဘူးတယ်။အဲတော့ကချန်ပီယံရှစ်မှာကစားခဲ့တယ်ဆိုတော့အင်္ဂလန်နဲ့လုံးဝမဆိုင်တဲ့ကိုယ်သမားဖြစ်တယ်ချန်ပီယံရှစ်မှာသူကစားနေရင်ကသူလက်ရှိမှာဒါဘယ်လိုပြောမလဲဒါစီးရီးကိုရောက်သွားပြီးတော့အတ္လန်တာအသင်းရဲ့နောက်ဆုံးမှာပထမကိုယ်သမားနဲ့နောက်ဆုံး300ဒီဆက်ကစားရတယ်ဆိုတော့အတ္လန်တာအတွက်ဒါကြီးမားတဲ့ဆုံးရှုံးမှုဖြစ်ပေမဲ့ဒါထော်တန်အတွက်တကယ်ကိုနီးပြသည့်နူနိုအက်စပီတိုဆန်တိုအတွက်ရောအာကစားဒါရိုက်တာအသစ်အတွက်ပါပထမဆုံးခေါ်ယူမှုလို့ပြောလို့ရတယ်ဒီနေရာမှာထော်တန်ဟာနောက်ထပ်အနေနဲ့အတ္လန်တာရဲ့အာဂျင်တီးနားနောက်ခံလူခရစ်စတီယန်ရိုမဲရိုကိုလည်းဆက်ပြီးဆွေးနွေးနေတယ်။ခရစ်စတီယန်ရိုမဲရိုကြတော့ဈေးကြီးလိမ့်မယ်။ဘာကြောင့်လဲဆိုတော့ခရစ်စတီယန်ရိုမဲရိုကအတ္လန်တာဆိုပေမဲ့တကယ်တမ်းပိုင်ဆိုင်ထားတာကဂျူဗန်တက်စ်ကပိုင်တာ။နှစ်နှစ်စာချုပ်နဲ့အတ္လန်တာမှာအငှားလာကစားနေတယ်။တကယ်ခြေစွမ်းပြနေတဲ့အာဂျင်တီးနားနောက်ခံလူကိုဂျူဗန်တက်စ်ကပိုင်ဆိုင်ထားတယ်။ဆိုတော့အတ္လန်တာအသင်းရှိကနေသူတို့ဘက်ကကြီးရမယ်ဂျူဗန်တက်စ်နဲ့အလုံးဘယ်လိုဆက်သွားမလဲ။လက်တော့မှာတော့ဒါအထော်တန်ကနီးပြတဲ့ကိုယ်တိုင်ကခံစင်မှုတယောက်လိုချင်တယ်၊ဂိုးသမားတယောက်လိုချင်တယ်တိုက်စစ်ပိုင်းနဲ့ကွင်းလယ်ပိုင်းမှာနေရာပိုဇီရှင်တော်တော်များများကိုသူချိတ်နေတဲ့ချိန်မှာမထစ်ပတ်ပဲထော့တန်ကဂိုးသမားတယောက်ကိုခေါ်ယူလိုက်ပါပြီ။ဆိုတော့ပိရိသတ်တွေနေနေရောဘယ်လိုမျိုးကြလဲဂလိုနီဆိုတဲ့ဂိုးသမားကတကယ့်ကိုအရေးချင်းရှိတဲ့ဂိုးသမားဖြစ်တယ်။အီတလီတွေဆိုရင်ဂိုးသမားကကောင်းတယ်ဗျာ။အီတလီလူမျိုးဂိုးသမားတွေကတော်တော်လေးကောင်းတယ်ဆိုအားလုံးလည်းသိကြတယ်။ဆိုတော့ထော့တန်အတွက်အရေးပါတဲ့ခေါ်ယူမှုနီးပြဒီဘယ်လိုပြောမလဲဒါဂက်စပယ်ရီတက်တော့ဆုံးရှုံးမှုလို့ပြောလို့ရပါမယ်။ထော့တန်ဒီနီးပြတဲ့နူနိုအက်စပီဒိုဆန်တိုတက်တော့ဒါပထမဆုံးခေါ်ယူမှုနဲ့ဒါသူတို့ရဲ့ဒါသူ့ရဲ့ new era ကိုစလိုက်တာပေါ့ဆိုတော့ Agatha Writer တိကလည်းထုံးတယ်နိုင်ပေါ့ Agatha Writer တိကတကယ်ကိုအရေးပါတဲ့သူဒါကြောင့်လဲသူဟာကစားမသစ်တွေကစားမကောင်းတွေကိုကောင်းကောင်းခေါ်ယူနိုင်တဲ့သူဖြစ်လို့ Tottenham အတွက်တကယ်လိုအပ်နေတဲ့ position တွေပေါ့သူတို့အနေနဲ့ center back လိုနေတဲ့အတွက်ကြောင့် Davinson Sanchez ရောတစ်ဖက်က Toby Odawara ထုတ်တဲ့အခါဒီဂိုးသမားရဲ့အသင်းပေါ်ဖြစ်တဲ့ Christian Romero ပေါ့ Christian Romero ကိုတော့ဒါလက်ရှိမှာထိတ်တန့် club တွေဖြစ်ကြတဲ့အသင်းတွေအပြင် Premier League မှာဆိုရင် Manchester United လည်းလိုက်နေတယ်ဒါပေမဲ့ဒီကစားမရဲ့တန်ကြီးကပေါင်52တန်းကနေ58တန်းကြာရှိတယ်အဲ့အချက်ကတော့ Tottenham ကိုနည်းနည်းလေးခတ်စေမယ်ဆိုတော့ဒါ Tottenham အတွက်ပထမအစ်အနေနဲ့ဂိုးသမားတယောက်ကိုခေါ်လိုက်ပါပြီ။ယူကိုဒိုရီနေရာမှာအစားထိုးမဲ့သူပါ။ဒါယာဒီကုံတိအငှားပြီးတော့မှနောက်ယာဒီမှာယူရို15တန်းနဲ့ဝင်မှာပါ။ဒေါ်လာစပါတင်အတွက်ဒါအရေးပါတဲ့ခွင့်မှုပါ။ပိတ်သက်တင်နေနဲ့ဘယ်လိုမြင်ကြလဲ။ကိုယ့်ရဲ့အမြင်လေးတွေကိုကွန်မန့်မှာဝင်ရအောင်မှတ်ချက်ပေးကြပါပြန်နဲ့အားလုံးကိုကျေးဇူးတင်ပါတယ်။ရီးတော်ဘုံအောင်ရမြည်